စွာတင်းမလေးရဲ့လက်ပင်မှာဆွဲထားတဲ့ဆွဲကြိုးကိုမြင်လဲရတော့တထင်းသာစိတ်တွေအယံရှုပ်ထွေးသွားခဲ့တယ်။အဲ့လိုမျိုးစိတ်တွေရှုပ်ထွေးသွားပြီးတဲ့နောက်မှာသူ့ရဲ့အလက်ကျစ်ယောဂါပြန်ပြီးတော့ထလာခဲ့တာပေါ့။အစအဲမှာတော့အကုန်လုံးလဲကြောင်ပြီးတော့ကြည့်နေကြပါတယ်။နောက်ပိုင်းကျတော့မှသူ့ရဲ့အိတ်ထဲမှာပါတဲ့စီထူအလီနဲ့တထင်းသာကိုထိုးပစ်လိုက်ကြတယ်။ဒါပေမဲ့လေဒီခေါက်ယောဂါလက္ခဏာပြတာအရင်လိုမျိုးတွေမဟုတ်ပါဘူး။သူဟာလျှော့အကြီးရသွားခဲ့တာမို့လို့လူနာတရင်နဲ့အိမ်ကိုပြန်လာခဲ့ရပါတယ်။စွာတီမလေးခင်ဗျာမှာတော့မျက်ရည်ဆက်လက်နဲ့သူ့ကြောင့်ဖြစ်ရတာဆိုပြီးစိတ်မကောင်းဖြစ်နေခဲ့ရတာပေါ့။ကံကောင်းခြင်းတော့တရေသားရဲ့အသက်အန္တရာယ်မဆုံးရှုံးခဲ့ရပါဘူး။ဒါ့အပြင်လည်းသူကတော့စွာတီမလေးရဲ့ပါဝင်ဆက်ရုပ်တီတီနဲ့ကောင်းနေတဲ့ဖွဲ့လုံးမုံသွားခဲ့ပါပြီ။တရေသားရဲ့ပြန်ဘက်ကောင်းနေရတော့သူ့ရဲ့ယောဂအရှင်မျိုးအခုမှသိကြတာပါ။ပြီးတော့ဆက်ရုပ်တီတီနဲ့ကောင်းနေကိုအချက်ကင်ပြီးသူ့ရဲ့ပြန်ဘက်ကောင်းနေကကမ်းလှမ်းချက်တစ်ခုလုပ်ပါတယ်။မင်းတို့ရဲ့တိတ်ခါကိုအပတ်ဆက်ခြင်းနဲ့ဆိုရင်ဒီ RG3 ဆက်ရုပ် project ကြီးတစ်ခုလုံးငါတို့ပေးရမယ်တဲ့။ဘလို့မှမလွဲသားမချောင်းသာတဲ့အခြေအနေမျိုးလို့စက်ရုပ်တီတီနဲ့ပါရဂူကောင်လေးလက်မှတ်ထိုးပေးလိုက်ရပါတယ်။တထေသားကတော့သတိပြန်လည်လာခဲ့ပါပြီ။သူ့ကိုပီပီဝစ်စုံနဲ့လာပြီးကြည့်နေတဲ့စွာတင်းမလေးကိုအယံမုန်းနေခဲ့ပါတယ်။ပြီးတော့သူ့ရဲ့အိမ်ကနေဒီစက်ရုပ်တီတီနဲ့ကောင်နဲ့အကုန်လုံးထွက်သွား။စွာတင်းမလေးကိုလေငါရဲ့မျက်စိရှိကိုဘယ်တော့မှပေါ်မလာနဲ့လို့အပြက်ပြောလိုက်တယ်။ပြီးတော့တထေသားကသူတို့တွေတစ်ဖွဲ့လုံးတရားဆွဲဆိုခိုင်းပါတယ်။သူ့ရဲ့လူယုံတော်စွာတင်းမလေးရဲ့အကူဖြစ်သူကိုတရားဆွဲခိုင်းတာပါ။ပြီးတော့သူ့ရဲ့လူယုံတော်ကလေစွာတင်းမလေးရဲ့အကူဆိုတာကိုသိသွားတယ်လေဒီလိုနဲ့ပဲစွာတင်းမလေးရဲ့အကူကလည်းအလုထွက်စာတင်ခဲ့လိုက်ပါတယ်တထေသားကသူ့ကိုဝိုင်းပြီးလိန်နေရတယ်ကိုမခံစားနိုင်ခဲ့ပါဘူးဒါကြောင့်သူတယောက်တည်းပဲနေဖို့ဆုံးဖြတ်လိုက်တယ်စွာတင်းမလေးရဲ့အကူကတော့တထေသားမင်းတို့ပါရဂူတစ်ဖွဲ့လုံးအင်းအားနေထွက်သွားဖို့ပြောနေပြီဆိုပြီးသွားပြောတယ်ဆီအောင်ဘိုးတော်ကြီးကတော့စွာတင်းမလေးကိုဘာမှမပြောခဲ့ပါဘူးတထေသားရဲ့ယောဂရှင်ကစိတ်နဲ့ဆိုင်တာမို့လို့သူ့ရဲ့စိတ်ကိုအနိုင်ယူမယ်ဆိုရင်ဒီယောဂပြောက်လိမ့်မယ်တဲ့ပြီးတော့သူ့ရဲ့ယောဂကိုပြောက်ကင်းနိုင်နေစေရလေဒီကဘာကြီးမှာမင်းတယောက်တည်းရှိတယ်တဲ့တထေသားရဲ့ပြန်ဘက်ကောင်အဖေကတော့တထေသမီးရဲ့အဖေနဲ့စိတ်ဆက်ညှိနှိုင်းနေပါလေခမည်းသမီးနဲ့တထေသားရဲ့မင်္ဂလာပွဲကိုဖျက်သိမ်းပြီးကျုပ်ရဲ့သားနဲ့ပေးစားလိုက်မယ်ဆိုရင်ခမည်းဖြစ်ရှင်နဲ့ဥက္ကရာဖြစ်ရမယ်တဲ့ဟိုဘိုးတော်ကြီးကလည်းအာနာယူတဲ့သူဆိုတော့သူ့ရဲ့သမီးနဲ့ဟိုကောင်ကိုပေးစားဖို့စဉ်းစားလိုက်တယ်စွာတိမလေးကတော့မနေ့တိုင်းပဲတထေသားရဲ့အိမ်ကိုရောက်လာခဲ့ပါတယ်ပြီးတော့သူကိုယ်တိုင်လှုပ်ထားတဲ့မုံလေးကြွေးရပေါ့တိုင်းမဲ့လည်းတထေသားကတော့မုန်းနေတဲ့အတွက်ဘာမှမစားခဲ့ပါဘူးပြီးတော့နောက်နေ့ကနေစပြီးငါရဲ့အိမ်ကိုမလာပါနဲ့ကွာလို့ပြောတယ်။တထေသားကတော့ခုချိန်မှာသူ့ကိုယ်သူခံနိုင်ရရှိအောင်စူးစမ်းနေရတာလीဒါကိုစွာတင်းမလေးကနားလည်ပေးပါတယ်။ပါရဂူကောင်ကမှန်ချောင်းမလေးကိုပြောပါတယ်။ငါတို့တွေသူ့ရဲ့နားလို့ဖို့အတွက်ကိုရောင်တစ်လုံးတော့ရှာထားအောင်နဲ့။စွာတင်းမလေးကတော့အိမ်ကိုပြောက်တာနဲ့အစားအသောက်တွေကိုသူ့ကိုယ်တိုင်ပဲချက်ပြုတ်ပါတယ်။ပြီးရင်မနေ့လင်းတိုင်းတထေသားစီကိုသွားသွားပို့ပါတယ်။ဒါပေမဲ့အဲ့ဒီနေ့တုန်းကတထေသားသူ့ကိုမောင်းထုတ်လိုက်တာတော်တော်လေးကိုစိုးတယ်ဗျ။စွာတင်းမလေးကတော့သူ့ကိုဘယ်လောက်ပဲမုံမုံသူကတော့အိမ်ကိုလာနေအောင်ပါပဲလို့အပြည့်ပြောခဲ့တယ်။အဲဒီညတော့ကတထေသားနဲ့သူ့ရဲ့လူယုံဘိုးတော်ကြီးတို့စကားပြောပြခဲ့ကြတယ်။ဒီကလေးမလေးကမင်းကိုတကယ်တန်ရုံးစင်ရှိရပါကွာတဲ့။ဒီတော့တထေသားလည်းစိတ်ဆိုးနေနေပြေသွားပြီးတော့နောက်နေ့မနေ့စွာတင်းမလေးလာမယ့်လမ်းကိုမျှော်နေခဲ့ပါတယ်။ဖြစ်ရှင်တော့အဲဒီမနေ့ကျတော့မှစွာတင်းမလေးကလာတဲ့လမ်းမှာအက္ဆီဒန့်တသေးလေးဖြစ်သွားခဲ့တယ်။ဒီတော့တထေသားလည်းသူ့ကိုအနုနာမခံဘူးလို့ထင်သွားတာပေါ့။ဒါကြောင့်အရက်ဒီပဲဖိပြီးတောင်းနေခဲ့ပါတယ်။တန်းရသွားတဲ့စွာတင်းမလေးကတော့ညဘက်ရောက်တော့မှတထေသားရဲ့အိမ်ကိုရောက်လာခဲ့ပါတယ်။ပြီးတော့သူချက်ပြုတ်လာလေးတွေပြန်ပြီးတော့ပြင်ဆင်ကျွေးရပေါ့။အဲ့မှာအယံမူးနေတဲ့တထေသားကစွာတင်းမလေးကိုမောင်းထုတ်တယ်ဗျ။အယံကိုနာကျင်အောင်ပြောပြီးမောင်းထုတ်တာမို့လို့စွာတင်းမလေးကမျက်ရည်ဆက်လက်နဲ့ပဲအိမ်ကိုပြန်သွားခဲ့ရပါတယ်။ပြီးတော့စွာတင်းမလေးရဲ့တန်းရကျတဲ့သွေးတစ်ဆက်နှစ်ဆက်လေးတထေသားအိမ်ဟာချမ်းမြေပေါ်မှာချမ်းခဲ့ပါတယ်။ဒီလိုနဲ့ပဲစွာတင်းမလေးကသူ့ကိုရှိမနေစေချင်တဲ့တထေသားစီကိုနောက်တစ်ခေါက်မသွားဖို့အတွက်ဆုံးဖြတ်လိုက်တာပေါ့။နောက်နေ့မနေ့မှာတော့စွာတင်းမလေးရဲ့တငယ်ချင်းကတထေသားရဲ့အိမ်ကိုရောက်လာခဲ့ပါတယ်။ပြီးတော့တထေသားကိုနားရှာတယ်ဗျ။သူသားတကယ်လို့မင်းပေါ်မှာလိန်ညာခြင်းနဲ့စိတ်ရှိခဲ့မယ်ဆိုရင်စေယုံမဘွားတော်ကဘာလို့နမ်းမှလဲတဲ့။ပြီးတော့မင်းဖြစ်ရှင်တဲ့အတိုင်းပဲသူဟာမင်းစီကိုနောက်တစ်ခေါက်ဘယ်တော့မှမလာတော့ဘူး။နိုင်ငံခြားကိုထွက်သွားတော့မယ်လို့အပြက်ပဲပြောခဲ့လိုက်တယ်။တကယ်တကယ်ခွဲရမယ်ဆိုတော့မှတထေသားကမနေနိုင်ရဲ့ပါဘူး။အိမ်နဲ့ညကောင်းကင်ကတော့ကျယ်ပြည့်စုံနေခဲ့ပါတယ်။ဒီကောင်းကင်ပြပြားကြီးရဲ့အောက်မှာကောင်းလေးတစ်ယောက်နဲ့ကောင်းမလေးတစ်ယောက်တို့ရှိတယ်ဗျ။တယောက်ကတော့ကျွန်တော်တို့ရဲ့မင်းသားလေးတထေသားဖြစ်ပြီးတော့နောက်တစ်ယောက်ကတော့မင်းသမီးလေးစွာတင်းမပဲဖြစ်ပါတယ်။တကယ်တကယ်ခွဲရမယ်ဆိုတော့တထေသားကမခွဲနိုင်ပါဘူး။ဒါကြောင့်နောက်ဆုံးအနေနဲ့မင်းငါကိုရှင်းပြချင်တာတခုရှိလားလို့မေးလိုက်တယ်။စွာတင်းမလေးကတော့ဒီကိစ္စအယူသူလိန်ကျင်လို့လုပ်ခဲ့တာမဟုတ်တဲ့အကြောင်းရှင်းပြလိုက်တာပေါ့။ပြီးတော့တထေသားကိုလည်းသူအရန်ချစ်တဲ့အကြောင်းပြောပါတယ်။တထေသားကလည်းပြန်ပြောပါတယ်။ငါမင်းကိုစိတ်လုံးဝမစိုးတော့ပါဘူးလေ။ဒါပေမဲ့မင်းနဲ့ငါပေါင်းဆက်လို့မရဘူး။မင်းကိုအရန်ချစ်ပေမဲ့လည်းငါမှရှိရဲ့ယောဂလက္ခဏာကြီးကြောင့်ငါရဲ့ဘဝတွေကိုဆွဲမသွင်းချင်ဘူးလို့ပြောလိုက်တယ်။တကယ်ကစွာတင်းမလေးကိုတထေသားစိတ်ဆန်းလိုက်ခြင်းပဲဖြစ်ပါတယ်။စွာတင်းမလေးကလည်းတကယ်တော့သူ့ကိုတထေသားကလိုတာမဟုတ်ပဲနဲ့သူဟာတထေသားကိုလိုချင်နေတာဖြစ်တဲ့အကြောင်းပြန်ပြောတယ်ဗျ။အဲဒီခါကျတော့မှအခုမှနန်းနန်းထားဆတထေသားကစွာတင်းမလေးစီကိုပြေးသွားပြီးတော့မှရှာချုံထိုးပါတယ်။
ဟုတ်ပါတယ်အဲ့ဒီတစ်ပုတ်ပင်ကြီးရဲ့အောက်မှာသူတို့နှစ်ယောက်နမ်းကြတယ်ရန်ကိုထူးဆန်းမှုကောင်းတာကတော့တတိသားရဲ့အလက်ကြီးယောဂလုံးဝထမလာခဲ့ပါဘူးနှစ်ယောက်လုံးလည်းပျော်လွန်းတော့မျက်ရည်ဆက်လက်နဲ့အပြုံးတွေဝေဆာနေခဲ့ကြတာပေါ့ဗျာအိမ်ညာတော့ဟာသူတို့နှစ်ယောက်လုံးအိမ်ပြန်မေးခဲ့ကြပါဘူးဒါကြောင့်မနေ့စောကြီးကြတော့မှကားလေးနဲ့ပြန်လာခဲ့ကြတယ်လမ်းမှာကော်ပီတောက်ဖို့ဆင်းဝယ်တော့တတိသားကယောဂရှင်ကြီးပြန်ထလာခဲ့တယ်အဲ့ချိန်ကားပေါ်ကစွာတင်းမလေးရဲ့မျက်နှာကိုသူကြည့်လိုက်တော့ယောဂါပြန်သက်သာသွားပြန်ရောဟိုတော့ကဆေးရုံမလေးလိုပဲစွာတင်းမလေးကသူ့အတွက်လိုအပ်လာပြီဖြစ်ပါတယ်။ညတော့ကတညလုံးအိမ်ပြန်မေးတဲ့အတွက်ကြောင့်စွာတင်းမလေးရဲ့ရောင်မာတော့နင့်ဘယ်ကိုသွားအိမ်နေရလဲလို့မေးပါတယ်။စွာတင်းမလေးကတော့ဘာမှမပြောပဲမှုရထားတဲ့မျက်နှာကြီးနဲ့အိမ်ရဝင်ခဲ့ပါတယ်။အဲ့ဒီနေ့မနက်ခင်းမှာနိုင်ငံခြားကုမ္ပဏီကတတိယရောက်လာခဲ့ပါတယ်။သူတို့ကိုလက်ခံတွေ့ဆုံတာကတော့တတိယသားရဲ့ပြန်ဘက်ကောင်နေသားဖာဖြစ်ပါတယ်။ဒီနိုင်ငံခြားသားတွေကဆေးရုံမလေး project ကိုလာပြီးတော့ယူကြတာပါခုဆိုရင်ပြန်ဘက်ကောင်ကြီးရဲ့လက်ထဲမှာလေဆက်ယုံမလီ project ကရောက်နေမှုလို့အဆင်ပြေသွားခဲ့ပါပြီ။တတိသားကတော့အင်ကိုပြန်ရောက်ပြီးတဲ့နောက်စွတ်တင်းမလီရဲ့အကိုဖုံးဆက်ပါတယ်။သူတရားစွဲဆိုခိုင်းတဲ့ကိစ္စကိုဆက်ပြီးတော့မလုပ်တော့နဲ့။ဘာလို့လဲဆိုရင်ရောက်ဖာကြီးရဲ့ညမနဲ့အဆင်ပြေသွားပြီလေဗျာ။အဲဒီနောက်ရောက်ဖာကြီးကိုအင်ခေါ်ပြီးတော့အရင်လိုပဲအမှုတော်ထမ်းဖို့အတွက်တတိသားညွှန်ကြားလိုက်ပါတယ်။ဒီကနေ့ကတော့ဆက်ယုံတီတီနဲ့ကောင်ကြီးသူတို့ရဲ့ဆက်ယုံမလီကိုနိုင်ငံသားရဲ့လက်ထဲကိုပေးလိုက်ရတော့မှာပါ။ဒါကြောင့်အားလုံးရဲ့မျက်နှာတွေကတော့ဝမ်းနည်းတဲ့ပုံတွေပေါ်နေပါတယ်။ဆေယုံမလေးကလေသူ့ကိုတီတီနဲ့ကောင်းနေရဲ့မျက်နှာတွေကိုကြည့်ပြီးတော့မှစိတ်မကောင်းပါဘူး။ဒါပေမဲ့သူဟာဆေယုံတယုံမှုလို့ဘာမှတော့မသိဘူးဗျ။ခဏကြာမှတော့နိုင်ငံသားတွေကဆေယုံမလေးကိုတည်သွားကြပါတယ်။အဲဒီချိန်တတိသားကလေအမောတကောနဲ့ပြေးလာတယ်။ဒီဆေယုံမလေးပါသွားတာကိုတတိသားကအယံဝမ်းနေနေပါတယ်။ဒါပေမဲ့သူလည်းဘာမှမတတ်နိုင်ပါဘူး။ဒါကြောင့်တတိသားကသူ့ရဲ့ပြန်ဘက်ကောင်းနေကိုသွားပြီးတော့တွေ့ပါတယ်။သူဥက္ကရဏနေရာနေဖယ်ပေးမယ်။ဒါပေမဲ့ဆေယုံတီတီနဲ့ကောင်းနေကိုတော့သူ့ကိုပေးရလိမ့်မယ်တဲ့။ပြမက်ကောင်ရဲ့အဖေကတော့တတိသားရဲ့ယောဂအရှင်ကိုထောက်ပြပြီးမင်းရဲ့ယောဂနဲ့ငါတို့အုပ်ချုပ်လို့မရတော့ဘူးတဲ့တတိသားကပြမက်ကောင်နဲ့တွေ့တော့လေဟိုကောင်ကသူ့ကိုစကနာကြီးထိုးတာပေါ့ဗျာအဲဒီနောက်မှာတော့တတိသားကမတော်လိုက်ရတဲ့ယောဂမကြီးနဲ့တွားပြီးတွေ့ပါတယ်ဒီဘေးကြီးကလည်းပြမက်ကောင်နဲ့တပွဲလို့ဖြစ်သွားရင်မို့လို့တတိသားကိုစကားကောင်းပြန်ပြောပါဦးပြီးတော့တတိသားနဲ့သူ့ရဲ့သမီးတို့ရဲ့မင်္ဂလာပွဲကိုလေသူ့ဘက်ကပဲစပြီးဖျက်သိမ်းတဲ့အကြောင်းပြောလိုက်တယ်တကယ်တော့တတိသမီးကပြမက်ကောင်ကိုလည်းမလို့ချင်ပါဘူးထို့တူပဲတတိသားကိုလည်းသူမကြိုက်ပါဘူးသူ့ရဲ့ဘဝတက်လမ်းကိုပဲသူကစူးစမ်းနေတယ်လေဒါကြောင့်လေသူ့ရဲ့အဖေကြီးကသူ့ရဲ့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲနေတာကိုလေသူကလုံးဝမကြိုက်ဘူးအဲဒီအချိန်မှာသူတို့ကိုရီးယားနိုင်ငံကမီဒီယာကြီးတစ်ခုရဲ့သတင်းတော်တစ်ယောက်စီကိုအီးမေးလ်တစ်ဆောင်ဝင်လာခဲ့ပါတယ်အဲဒီအီးမေးလ်ကတော့သတင်းတပုတ်ပဲဖြစ်ပါတယ်ဒီသတင်းကိုသာလူတွေသိသွားမယ်ဆိုရင်အော်တောင်းတနေဖြစ်သွားလိမ့်မယ်ထို့တူပဲတတိသားရဲ့ဖုန်းထဲကိုလည်း SMS တစ်ဆောင်ဝင်လာခဲ့ပါတယ်အဲ့ဒီချိန်နိုင်ငံသားကောင်ကြီးကတော့သူယူလာတဲ့ဆေးရုံမလေးထည့်ထားတဲ့တစ်တာကိုဖြန့်ကြည့်လိုက်ပါလေ။ပြီးတော့သူ့ရဲ့ပါစပ်ကအာမေရိကန်အခြေကြီးထွက်သွားတယ်ဗျ။ဘာလို့လဲဆိုရင်အဲ့ဒီတစ်တာထဲမှာဆေးရုံမလေးလုံးဝရှိမနေခဲ့လို့ပဲဖြစ်ပါလေ။ဟုတ်ပါတယ်။တစ်တာထဲရဆေးရုံမလေးကသူ့ဘာသူအသိစိတ်တွေဝင်ပြီးတော့လမ်းပေါ်ကိုရှောက်သွားနေခဲ့ပါလေ။သူ့ရဲ့ပါစပ်ကလည်းအိမ်ပြန်ရမယ်တဲ့။ကဲဒီတော့ကျွန်တော်တို့ဒီစက်သိန်းပိုင်းလေးကိုဆက်လက်စောင့်မျှော်ကြည့်ရှုကြပါဗျာ။